အားလုံးမင်္ဂလာပါခင်ဗျာကျွန်တော် knowledge corridor channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပြည်သက်တွေလုံးဝကိုစိတ်ဝင်စားနိုင်မှအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံကကောင်မားလေးတွေတဲတဲလှုပ်ဖြစ်နေတော့အိုပေါင်းတွေရှိတဲ့တောင်ကိုရီးယားနိုင်ငံနဲ့ဝက်ပူလိုယောက်ျားလေးတွေခေါ်နေကြတဲ့ခင်ဂျွန်းဝန်းရှိတဲ့မြောက်ကိုရီးယားဘာတွေကွာခြားတယ်လဲပြီးတော့မြောက်ကိုရီးယားမိန်းကလေးတွေမတိန်ကျင့်ခံရရင်တော့ဘာလို့မတိုင်ရဲတာလဲဆိုတော့ကိုတော့ပြပေးသွားမှာဖြစ်ပါတယ်။စီဇန်လေးမစခင်မှာကျွန်တော်တို့ channel ကို subscribe လုပ်ပေးထားပါအောင်เนาะ။ကျွန်တော်တို့ channel မှာ Facebook page နှစ်ခုရှိနေပြီးသင်နှစ်တရာ page ကို like and support လုပ်ပေးထားနိုင်ပါတယ်။ဒါအပြင် video အသစ်တင်တိုင်းသိရအောင်လို့လည်းခေါင်းလောင်းပုံလေးကိုနှိပ်ပေးထားပါအောင်เนาะ။ video တွေကိုမြန်မာစံတော်ချိန်ညနေ 9:00 မှာတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာကိုရီးယားလိုပြောလိုက်ရင်စီနက်ရီလိုကွာခြားတဲ့တောင်မြောက်နှစ်နိုင်ငံကိုပြင်းပြင်းကြမှာပါတောင်ကိုရီးယားကအရန်ချမ်းသာပြီးပျော်ရွှင်စရာကောင်းလောက်အောင်ဖြစ်နေပေမဲ့ပြည်သူတွေကတော့အမြဲဆောင်းလောင်ပြီးတော့နှိပ်ပါတဲ့ဘဝတွေနဲ့နေထိုင်ရတဲ့မြောက်ကိုရီးယားကတော့တကယ်ကိုမကောင်းတဲ့နိုင်ငံတစ်ခုအဖြစ်ကမ္ဘာသတင်းမျက်နှာစာမှာတော်တော်လေးကိုကြေကြေလောင်လောင်ပြောဆိုကြတာဖြစ်ပါတယ်ဘာသာစကားလဲတူတယ်ယဉ်ကျေးမှုလဲတူတယ်ဒီလိုမျိုးစုဟာကျွန်းစွာတစ်ခုထဲမှာနေပြီးဘာဖြစ်လို့တောင်တန်းမြောက်ကွဲထွက်သွားတာလဲဆိုတာအကြောင်းရင်းခံရှိပါတယ်အဲ့ဒီအကြောင်းရင်းကိုအခုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အချိန်ကကိုရီးယားဟာပေါင်းစည်းညီညွတ်တဲ့ပြည်မကြီးအဖြစ်ရှိခဲ့ပူပါတယ်ခုနှစ်ရာစုမှာရှီလာမင်းဆက်ရဲ့ဂျိုးပန်းမှုကြောင့်ပထမဆုံးစတင်ပေါင်းစည်းသွားခဲ့ပြီးနှစ်ပေါင်းမြောက်များစွာကြာအောင်တပြည်တောင်နဲ့အဖြစ်အတူတူနေထိုင်ခဲ့ကြပါတယ်ဒါပေမဲ့1930ပြည့်နှစ်ကနေ1945တထိဂျပန်လက်အောက်ကိုကြားရောက်ခဲ့ရပြီးတော့ဒုတိယကမ္ဘာစစ်အပြီးမှာတော့တောင်နှက်မြောက်နှစ်ပိုင်းကွဲဖို့ကဏ္ဍကဖြစ်လာခဲ့ပါတယ်ဂျပန်နဲ့ဆစ်ရှုံးသွားတာကြောင့်စစ်နိုင်မဟာမိတ်တွေဖြစ်တဲ့အမေရိကန်နဲ့ဆိုဗီယက်ကကိုရီးယားကျွန်းဆွယ်ကိုဝင်သိမ်းပြီး38မြင်းပြိုင်ကနေထက်ချန်ချမ်းလိုက်ကြပါတယ်မိသားစုတွေကလည်းအကွဲကွဲအပြားပြားနဲ့ပဲ့ထွက်ကုန်ပါတယ်အရင်ရှင်စနစ်ကိုယုံကြည်တဲ့အမေရိကန်တပ်တွေဟာတောင်ပိုင်းမှာတပ်ဆွဲထားပြီးကွန်မြူနစ်စနစ်ကိုယုံကြည်တဲ့ဆိုဗီယက်တွေကတော့မြောက်ပိုင်းမှာနေထိုင်ခဲ့ကြပါတယ်။အမေရိကန်နဲ့ဆိုဗီယက်ဟာတူညီတဲ့ရန်သူကိုစုပေါင်းတိုက်ခိုက်ကြတဲ့အချိန်တုန်းကမဟာမိတ်တွေအဖြစ်လက်တွဲခဲ့ကြပေမဲ့စစ်ကြီးအပြီးမှာတော့စနစ်မတူတာကြောင့်ပြိုင်ဘက်တွေအဖြစ်ရပ်တည်ခဲ့ကြပါတယ်။အမေရိကန်ရဲ့ကြောထောက်နောက်ခံပြုထားတဲ့တောင်ပိုင်းဟာ1948မှာလော့လန်ဒတ်နိုင်ငံ Republic of Korea အဖြစ်စတင်ချိန်ညာလိုက်ပြီးကွန်မြူနစ်မုန်တီးတဲ့ဆစ်မန်ကြီးကတမရဖြစ်လာခဲ့ပါတယ်။မြောက်ပိုင်းဘက်မှာတော့ဆိုဗီယက်တွေကကင်အီဆွန်ကိုတမရအဖြစ်တင်မြှောက်လိုက်ပြီးနိုင်ငံအသက်ဒီမိုကရက်တစ် Republic of Korea ဆိုပြီးတော့ထူထောင်လိုက်ကြပါတယ်။ကင်အီဆွန်ဆိုတာဟာလက်ရှိအချိန်မှာကင်ဂျုံအွန်းရဲ့အဖိုးအရင်ဖြစ်ပါတယ်။အစကတော့ကိုရီးယားနိုင်ငံကိုပေါင်းစည်းပေးဖို့စီစဉ်ခဲ့ကြပေမဲ့ကန်ဆိုးကျင်တော့ဆိုဗီယက်နဲ့အမေရိကန်ဟာပြိုင်ဘက်အဆင့်ကနေရန်ဘက်အဆင့်ကိုပြောင်းလဲပြီးတော့တင်းမှာခတ်ထန်လာခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်နှိမ့်တိုင်းတွေးဆောင်ပွဲတွေမအောင်မြင်ခဲ့ပဲတောင်မြောက်နယ်စပ်မှာအသေးစားပြစ်ခတ်မှုတွေရှိလာခဲ့ကြပါတယ်။1950ပြည့်နှစ်ဇွန်လ25ရက်နေ့မှာတော့မြောက်ဘက်တပ်တွေကဆိုဗီယက်အာကိုနဲ့တောင်ဘက်ကိုစတင်ကျူးကျော်ခဲ့ကြပါတယ်။တောင်ကိုရီးယားဘက်ကကူတိုက်ပေးတာကတော့အမေရိကန်တပ်တွေကစစ်ပွဲဟာနှစ်ဘက်အင်အားမျှနေတဲ့အတွက်တော်တော်နဲ့အနိုင်ရှုံးမထွက်ခဲ့ပါဘူး။အဲဒီနေရာမှာတခုပိုတိုးလာတာကတရုတ်တပ်သား2,000လောက်ကဝင်လာပြီးတော့မြောက်ကိုရီးယားဘက်ကနေကူတိုက်ပေးခဲ့တာကြောင့်ဆိုးမျိုးကိုမြောက်ကိုရီးယားလက်ထဲကိုရောက်သွားခဲ့ပါတယ်။အဲဒီအချိန်မှာပဲတောင်ကိုရီးယားတပ်တွေဟာစစ်ရှုံးတော့မဲ့အချိန်နဲ့တတိဖြစ်သွားခဲ့ပါတယ်။ဒါပေမဲ့အမေရိကန်နိုင်ငံဟာစစ်ကူအများအပြားလွတ်ပြီးတော့တောင်ဘက်ကဖိတိုက်တဲ့အတွက်1953ခုနှစ်မှာဆိုးမျိုးကိုပြန်ယူနိုင်ခဲ့ပြီးမြောက်ကိုရီးယားတပ်တွေကို38မြင်းပြိုင်တစ်ဖက်ကိုတွန်းထုတ်နိုင်ခဲ့ပါတယ်။အဲ့ဒီချိန်တုန်းကဆိုရင်အမေရိကန်တပ်တွေဟာကွန်မြူနစ်စနစ်နဲ့တိဆောက်ထားတဲ့မြောက်ကိုရီးယားတနိုင်ငံလုံးကိုအတန်ဘုံကျဲပြီးအပြည့်ရှင်းဖို့တတိကြံစီခဲ့ပူပါတယ်။အမေရိကန်သမ္မတကအဲ့ဒီချိန်မှာတားမြစ်ခဲ့တာကြောင့်အဲ့ဒီကိစ္စကအကြံအစီအထမမြောက်ခဲ့ပါဘူး။ပြောရရင်တော့အမေရိကန်တွေဟာသူများနိုင်ငံကိုချဲ့လဲမှုဟာအဲ့ဒီချိန်တည်းကစတင်စူးစမ်းနေတာပဲဖြစ်ပါတယ်။လူသားချင်းကိုချင်းစာတယ်လို့ခဏခဏပြောတဲ့အမေရိကန်စစ်တပ်ကြီးဟာအတန်ဘုံနဲ့ကျဲပြီးတော့ဖြိုခွဲဖို့တတိအောင်စဉ်းစားခဲ့ပူတာပါတော်တော်ကြောက်ဖို့ကောင်းတဲ့ကောင်းလေးပါဒါကြောင့်1950မှာစခဲ့တဲ့ကိုရီးယားစစ်ပွဲဟာ1953မှာအပြည့်အခက်ရက်စဲစာကျုံးနဲ့ပြီးဆုံးသွားခဲ့ပါတယ်ဒါပေမဲ့လည်းအမြဲလိုလိုပဲတောင်တန်းမြောက်နယ်စပ်မှာတော့အမြောက်တစ်ချင်းချင်းတနတ်တကားကားနဲ့ရန်တဆောင်ဆောင်ဖြစ်နေတာကြောင့်ငញ្ញန်ရဲ့စာကျုံးကလည်းနှစ်ပေါင်း60ကျော်အထိမချုပ်ဆွနိုင်ခဲ့ပါဘူးအဲ့ဒါနဲ့လည်းမပြီးသွားသေးပြန်ဘူးကွဲကွာသွားတဲ့မိသားစုတွေဟာထောင်ပေါင်းများစွာရှိနေတာကြောင့်နှစ်ဖက်အစိုးရဟာသူတို့တွေအတွက်ပြန်လည်တွေ့ဆုံရေးအစီအစဉ်ကိုလုပ်ပေးခဲ့ပါတယ်
ပြန်လည်တွေ့ဆုံရေးအစီအစဉ်ဆိုတာဟာလည်းမဲနိုင်ပြီးတော့တွေ့ဆုံရတဲ့ပွဲပါ။ကံကောင်းတဲ့မိသားစုယာကနန်းလောက်ပဲမဲပေါက်ပြီးတွေ့ခွင့်ရခဲ့ပါတယ်။လင်းနှစ်သားမှကွဲကွာသွားတဲ့သားလေးကိုအသက်80ကျော်မှပြန်တွေ့ကြတဲ့ဖြစ်ရမျိုးတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့တော့ဗျာပြီးခဲ့တဲ့လပိုင်းတွေအတွင်းကကျင်းပခဲ့တဲ့တောင်မြောက်ငင်းချမ်းရေးဆွေးနွေးပွဲတွေဟာအောင်မြင်စွာပြီးဆုံးသွားခဲ့တာကြောင့်တကယ်ကိုပဲငင်းချမ်းခဲ့ပြီးတော့ထင်ရပါတယ်။သို့တော်လည်းဘလောက်ကြာရှည်ခံနိုင်အောင်လဲဆိုတာကဆက်ဆက်စဉ်းစားစရာဖြစ်လာပါတယ်။ဒီနေရာမှာဆက်ပြီးတော့ပြောပြပေးသွားချင်တာကမြောက်ကိုရီးယားအမျိုးသမီးတွေရဲ့ပွဲပါပဲ။မြောက်ကိုရီးယားဟာယောက်ျားတွေအလွန်အမင်းအုပ်ဆိုးတဲ့လူအဖွဲ့အစည်းဖြစ်တော့ကြောင့်အမျိုးသမီးအခွင့်အရေးဆိုတဲ့ဇာတ်ကားဟာမြောက်ကိုရီးယားလူအဖွဲ့အစည်းမှာလုံးဝကိုမရှိသလောက်ဖြစ်နေပါတယ်။မြောက်ကိုရီးယားမှာမရိမှုနဲ့လိန်ပိုင်းဆိုင်ရာအကြမ်းဖက်မှုဟာအင်မတန်မှပေါများတယ်လို့ဆိုပါတယ်။မရိမှုကိုဘယ်သူကမှထုတ်မပြောနိုင်တယ်လို့ဘယ်သူကမှလည်းမရိမှုကိုအရေးယူဆောင်ရွက်ပေးမှာမဟုတ်ပါဘူး။မရိမှုဖြစ်လွန်းလို့မရိမှုဆိုတာပုံမှန်ဖြစ်နေကြအရာဂယုဆိုင်စီရာမလိုတဲ့အရာတစ်ခုလို့တော့မြောက်ကိုရီးယားလူအဖွဲ့အစည်းမှာသတ်မှတ်ထားကြတယ်လို့ဖြစ်နေပါပြီ။လိန်မိုင်းဆိုင်ရာအကြမ်းဖက်မှုဟာနေရာတိုင်းမှာကြုံရတဲ့အရာပါ။ဒါပေမဲ့ပိုဆိုးတာကမြောက်ကိုရီးယားအမျိုးသမီးအားလုံးအတွက်အရွယ်ရောက်တာနဲ့စစ်မှုမထမ်းမနေရတဲ့စနစ်ကိုကျင့်သုံးပါတယ်။ဒါကြောင့်အမျိုးသမီးတော်တော်များများဟာလိန်မိုင်းဆိုင်ရာစော်ကားမှုကိုဘယ်လိုမှရှောင်လွှဲလို့မရပါဘူး။မရိမှုကိုအေးမယူတဲ့နိုင်ငံမှာမိန်းကလေးတွေစစ်ထဲဝင်ရတာဟာတကယ့်ကိုပဲဆိုးရွားလွန်းတဲ့ဖြစ်ရပ်တစ်ခုလိုပါပဲ။ဒါကြောင့်မြောက်ကိုရီးယားမှာမိဘတွေကသူတို့သမီးကလေးတွေအရွယ်ရောက်လာပြီးကြောင်းပြီးလို့စစ်ထဲဝင်တဲ့အခါမှာ IUD လို့ခေါ်တဲ့ကိုဝန်တားစေးပစ္စည်းကိုထည့်ပေးတတ်ကြပါတယ်။ဘာကြောင့်လဲဆိုတော့အချိန်မရွေးမရင်းကျန့်ခံရနိုင်တဲ့အန္တရာယ်ရှိနေလို့ပဲဖြစ်ပါတယ်။အမျိုးသမီးတယောက်ဆိုရင်သူစစ်မှုထမ်းနေတဲ့ကာလတစ်လျှောက်လုံးမရင်းကျန့်ခံရတာကြောင့်မခံစားနိုင်တော့တဲ့အစုံညဂျူတီကြတဲ့အချိန်မှာမရင်းကျန့်တဲ့စိတ်အရာရှိအားလုံးကိုပစ်တတ်ပြီးတစ်ချိန်တည်းမှာပဲသူမကိုသူမတတ်သိသွားခဲ့တဲ့ဖြစ်ရမျိုးတွေရှိခဲ့တယ်လို့လည်းမြောက်ကိုရီးယားကနေထွက်ပြေးလာပြီးလက်ရှိအချိန်မှာတောင်ကိုရီးယားမှာအခြေချနေထိုင်တဲ့မိန်းကလေးတယောက်ကပြောပါတယ်။အမျိုးသမီးတော်တော်များများဟာမရိမှုရဲ့သားကောင်တွေဖြစ်နေကြပြီမဲ့ခံရတဲ့သူကိုပဲဝိုင်းပြီးအပြစ်တင်တာတွေလုပ်တတ်တဲ့လူအဖွဲ့စည်းကြီးဖြစ်နေတာကြောင့်ဘသူကမှမတိုင်တန်းရဲပဲမျိုးသိပ်ထားကြရပါတယ်။လူမှုဘဝမှာလည်းမြောက်ကိုရီးယားအမျိုးသမီးတွေဟာသူတို့တွေရဲ့ယောက်ျားတွေအပေါ်အလုံးစုံအနှင်းပြီးအလုတ်ကျွေးပြုကြရပါတယ်။ကိုကထမင်းငတ်နေရင်တော့ယောက်ျားကိုအငတ်ထားလို့မရပါဘူး။မရရတဲ့အနေနဲ့ရှာဖွေလောက်ကင်ကျွေးမွေးရတယ်လို့ဆိုပါတယ်။ဒါကြောင့်အမျိုးသမီးတွေဟာ Vret Winner လို့ခေါ်တဲ့တမိသားစုလုံးအတွက်ငွေရှာပေးရတဲ့တောင်းဝန်အလုပ်လုပ်ပေးရတဲ့တောင်းဝန်ကိုထမ်းဆောင်လာတဲ့အိမ်တော်ဦးစီးဖြစ်လာပါတယ်။ဘလို့နီးနဲ့ရှာကြွေးကြတယ်လဲဆိုရင်တရုတ်ကနေခိုးသွင်းလာတဲ့ကွန်ပျူစီးတွေကိုရက်ွက်ဈေးလေးတွေထဲမှာအရဲဆွန်ရောင်းပြီးမိသားစုကိုရှာကြွေးကြရတာပဲဖြစ်ပါတယ်။လဲလို့လုပ်ပြီးရှာကြွေးလို့ရပေမဲ့ဝင်ငွေကနှစ်ပဲတပြားပဲရတာမို့မြောက်ကိုရီးယားအမျိုးသမီးတွေဟာအသက်ဆွန့်ပြီးစီးပွားရှာကြရတာလို့ဆိုပါတယ်။အဲ့ဒါဟာလွယ်ကူတဲ့အရာတော့မဟုတ်ပါဘူး။တင်းကျပ်လွန်းတဲ့စင်းမြင့်တွေအောင်မှာအာနာပိုင်းတွေဟာဘသူကမဆိုဘယ်နေရာမှာဖြစ်ဖြစ်အချိန်မရွေးဖန်စီတတ်ဖြတ်နိုင်ပါတယ်။အဲ့ဒီလိုမျိုးရောင်းချနေတာတွေးလို့မိသွားခဲ့ရင်ဖန်စီနှိပ်ဆက်ခံရမှာအသေးချာပဲဖြစ်ပေမဲ့ဒီအမျိုးသမီးတွေမှာရွေးချယ်စရာလမ်းမရှိဘူးလို့ဆိုပါတယ်။ဒီလိုစီဝါရှာပေးလို့ကောင်းကောင်းမွန်မွန်ဆက်ဆံခံရလားဆိုပြန်တော့လဲမဟုတ်ပြန်ပါဘူး။မြောက်ကိုရီးယားမှာဆိုရိုးစကားတခုရှိပါတယ်။မိမတိုင်းဟာအကျင့်ပြက်ပြီးညစ်ပတ်ကြတာမို့အပြစ်ကင်းပြီးတန့်ရှင်းတဲ့သူကိုမြင်ချင်းရင်မွေးကင်းစမိန်းကလေးကိုပဲတွားကြည့်ပါဆိုတဲ့စကားပါ။မြောက်ကိုရီးယားမှာအတွေးခေါ်ကအစအစိတ်ခတ်ခံထားရတာကြောင့်အမျိုးသမီးအများစုကအိမ်တွင်းအကြမ်းဖက်မှုရဲ့သားကောင်တွေဖြစ်လာကြပါတယ်။ထပ်ပြေးလာတဲ့မြောက်ကိုရီးယားမျိုးသမီးတွေရဲ့ပြောပြချက်အရမြောက်ကိုရီးယားယောက်ျားတွေဟာအရက်တိတ်တောက်ပြီးမူးလာတဲ့အခါဒါမှမဟုတ်မိမတယောက်ကိုစိတ်ဆိုးစိတ်အလိုမကျတဲ့အခါသဘောမကျတဲ့အခါအလွယ်တကူသဖြင့်ဆွဲဆောင်ပြီးရိုင်းနှက်ကန်ကြောက်နိုင်ကြပါတယ်။အဲ့ဒီလိုပြုလုပ်နေတာကိုဘယ်သူမှလည်းဝင်ဆွဲဝင်တားမှာမဟုတ်ဘူးလို့ဆိုပါတယ်။ဘာဖြစ်လို့လဲဆိုတော့မြောက်ကိုရီးယားလူအဖွဲ့အစည်းဟာယောက်ျားရိုင်းနှက်ခံရတဲ့အမျိုးသမီးကိုဒုက္ခခံစားနေရသူအဖြစ်နဲ့မမြင်ပဲဒီမိန်းမကယောက်ျားကရိုက်ရတဲ့အချိန်အတော်လေးဆိုးရတဲ့မိန်းမပဲလို့ဆိုပြီးတွေးတက်ကြတာကြောင့်ဖြစ်ပါတယ်။နောက်တစ်ခုကတော့မြောက်ကိုရီးယားမှာနိုင်ငံခြားရုပ်ရှင်တွေပေးမကြည့်ပါဘူး။မိရနဲ့တေတံချမှတ်ခံရပါတယ်။လက်ရှိမှာလူခွင့်ရဲ့လှူရှားသူတယောက်ဖြစ်နေပြီဖြစ်လဲမြောက်ကိုရီးယားနိုင်ငံသူဖြစ်ခဲ့ဘူးသူပတ်ယွန်မီကတော့သူမရဲ့တငယ်ချင်းအမေဟာဟောလိဝုဒ်ရုပ်ရှင်ကြည့်နှိဒါလေးနဲ့လူတွေရှေ့မှာတေတံစီရင်ခံခဲ့ရဘူးတယ်လို့ငိုကြွေးပြီးပြောခဲ့ပူပါတယ်။ဟောလိဝုဒ်ရောတောင်ကိုရီးယားရောဘာကားမှကြီးဝင်မရှိပါဘူး။နေရထိုင်ရတာတော်တော်ကလေးကိုကြက်သေးတဲ့နိုင်ငံတစ်ခုပါ။မြောက်ကိုရီးယားမျိုးသမီးတွေဂုဏ်ယူရတဲ့အလုပ်နှစ်ခုတော့ရှိပါတယ်။အဲဒါကတော့ရင်ထင်းရဲမေအလုပ်နဲ့ခေါင်းဆောင်ကြီးကင်ကိုအလုပ်ကြွေးပြုစုရတဲ့ဖြော်ပြေးရင်းမယ်တွေပဲဖြစ်ပါတယ်။
ဒီအလောက်ကနှစ်ခုဟာအချောဆုံးအလှဇုံးလေးတွေကိုမြောက်ကိုရီးယားခေါင်းဆောင်ကိုရင်ကစိတ်ကြိုက်ရွေးချယ်ထားတဲ့အလုပ်မှလို့အတော်ကလေးဂုဏ်ရှိတဲ့အလုပ်လို့ခံယူထားကြပါတယ်။နောက်ထပ်ထူးခြားတာတစ်ခုကတော့မြောက်ကိုရီးယားရဲ့စာသင်ခန်းတွေမှာမြောက်ကိုရီးယားအာဏာရှင်တွေရဲ့ဘုံတော်ဘွဲတွေသူတို့ရဲ့ခန်းထားတဲ့ဘဝဇက်ကြောင်းတွေတကိုးတွေနဲ့ဝါဒဖြန့်စာပေတွေသာသင်ရတာမှလို့ဆီယာမလှုပ်ဖို့သင်ကြားရည်ချင်းနဲ့တိတ်မလွတ်အပ်ပါဘူး။အဲဒီတော့ပညာသင်ကြားရည်ချင်းအစားအင်တာဗျူးဖြေဆော်မယ်ဆိုရင်အကော်ဒီယံကိုဂုံတူးထွက်အောင်အထာကြကြတီးတက်ဖို့ပဲလိုတယ်လို့ဆိုပါတယ်။ကော်ဒီယံကိုကောင်းကောင်းတီးတက်ရင်ဆီယာမလှုပ်လို့ရပြီတဲ့ဗျာ။ကဲပရိသတ်တွေမြောက်ကိုရီးယားကတော့စနစ်သက်တရက်ကိုဘယ်တော့ပြောင်းလဲမလဲဆိုတာမသိရပါပဲ။အခုအချိန်မှာတော့တရုတ်ကြီးနဲ့အတော်ကလေးအဆင်ပြေတယ်လို့မစ္စတာပူတင်နဲ့ကလည်းတွဲတွဲဖြစ်နေပြန်ပါလေ။ဗျာခုဗီဒီယိုလေးကပရိသတ်တွေကိုဗဟုသုတရရှိစေမယ်လို့ထင်ပါတယ်။ဗဟုသုတရရှိခဲ့ရင်ကျွန်တော် channel လေးကို subscribe လုပ်ပေးခဲ့ပါအောင်တော့အားလုံးပဲဗဟုသုတတိုးပွားကြပါစေဗျာ။